Okay, SB Bama, no general from Queen, we mean Lunny Piavimino. Tap phone about the owner, and we lose yard and nilam pipare. Retinal transpire, Tomino. Being the Yama from Pesora would we be Yamino? Tao general tiny drumina don't jar him, you might think don't jar routine, no. General Diniama from way IDs when Yama, general what phone about heavy Yamino. Phone about Gabe from way in a Joe Shaita would all load a piano. The girl who Machita was so you know da Lulum Yamino. You know, Banfin, I left phone a banner panel in from which I am. No, in Yama, phone a bad cell long heavy. I met you know that banner chate from here phone and babono. Okay, Tabby be so in general. What in Yama, Nasra would check a nape limino. Nay, baby be so in a poma, the room you pompon and in a poly, but room you poly so in that the phone a bag a chate happy. You know, the girl could room you a bow so in not a Lulum Yano. Dinama to not the first time Yame. Review the chant nickname. Nay, let me so on the man of the Fagalu yet, and ye poly, and not shaita, manganochi, and me polyno. The girl who shaita also in Oma Yahubia. Video maro, general Pama, Ned Nain ten yabimano, Nami Bobovia. Okay, original demand in the domain. Being general Piabi a diet ship, tell women. Being general Diniama, go ten in that day, Ned's name Bilu Yano, go be in the Name Bayare. General auto got Alio Piame, be in no town, Nailamino. Okay, be no bien for me, no? Okay, that's not your order, name be look on me to appear. Okay, last and not a metamare. General D. Video Maro, as it be Pama, being Bioni Piavim, no general is certain help to a me, being shame pain wood, the shed name, eh? Being no general Wadiniama, unless she don't need a pain wood at Tepe Yamano. Being general Dima, go yet, being they go to Tepe Yamano. Go beyond legend, a pin about this Chowlongo mount heavy man. Not a comma, Eddie Chowlongo, my gown, Biant heavy yamino. Okay, good new boys, you know, does Benchina on me, Doy Pivarevia, okay, or maybe not Bianu Yavino. Okay, the love will know that Benchini Nale Le Merugino, Timanevia, General Cowtail, Pian Winneka Giants, as well, big edit, that pin about the net, Pian William Mapsiparevia. ကျွန်တော်ပင်နံပါတ်အတစ်ကိုဒီနေရာမှာပြန်ထည့်ပေးတိုင်းပါအားလုံးပဲအစဉ်ပြေကြပါသည်ဗျကျွန်တော်ဒီဗီဒီယိုမှာတော့ဘာကြောင့်ပြောပြမှာလဲဆိုတော့အစီပြီးဘာမှာတော့ကိုငွေအမြန်လွှဲလို့ရတဲ့နည်းလမ်းလေးပြပေးမယ်ကျွန်တော်ဆက်တင်ကိုတစ်ချက်ဝင်မယ်ပြီးရင်တော့ကျွန်တော်ဒီမှာအောက်ကိုဆွဲချမယ်နော်ပြီးရင်ကျွန်တော်ဒီမှာ transfer ပါရှိတဲ့အကောင့်ကိုတစ်ချက်နှိပ်မယ် Being on the beggar at that, you may be in go much in a luya pound like a payment on the near mark, go mamma lupan, you imagine all the sequel, ya payment. A rot in yama, go ye, mamma luya, panabas, sell low mount, heavy bano. We money ama, tell them low be as new privilege go to share, name, you know. You don't need to be so in general rather than me, pep, nami, tepi yamino. ก็ถ้าส่วนเนาะเราก็ငွေမြန်လွှဲခြင်းတဲ့လူတွေကိုဒီနေရာမှာအသေးမှတ်တနည်းဖြစ်ပါတယ်ဗျကျွန်တော်ငွေစမ်းလွှဲပြပေးမယ်အဲ့တော့ကျွန်တော်ထရန်စဖာကိုသွားမယ်เนาะဒီမှာဆိုတော့ကျွန်တော်မှတ်ခဲ့တဲ့လူဒါဆိုရင်ကျွန်တော်ဒီကောင်းလေးကိုတစ်ချက်ဒါနှိပ်လိုက်ပြီဆိုတာနဲ့ဒါကျွန်တော်ငွေအမြန်လွှဲလို့ရပြီဖြစ်ပါတယ်ဗျဘာနံပါတ်ထည့်စရာမလိုပါဘူးငွေမောက်ကလေးပဲပြောင်းပြီ
SB ဘက်မှာငွေလွှဲစလစ် auto သိမ်းအောင်ကျွန်တော်အလုပ်လုပ်ပြပေးမယ်နော်အဲ့တော့ကျ setting ထဲကိုသွားမယ်ပြီးရင်ကျွန်တော်တို့ကဒီမှာနော်ဘောနှစ်နဲ့ဆွဲတင်လိုက်မယ်ဗျာပြီးရင်တော့ကျွန်တော်တို့ကဒီနေရာမှာနော် auto save list ဆိုတာလေးကိုဒီမှာပေါ်လာပြီနော်အဲဒီကောင်လေးကိုကျွန်တော်ဒါဖွင့်ပေးထားဖို့လိုတယ်နော်ဒီကောင်လေးဖွင့်ထားမှကျွန်တော်ရဲ့ဒီ select တွေက auto save ပေးထားမှဖြစ်ပါတယ်ဗျာဒီကောင်ပိတ်ထားမယ်ဆိုရင်ကျွန်တော်တို့က view လွတ်ပြီးရင် select တွေက auto save မှာမဟုတ်ဘူးနော် Okay ဒီဗီဒီယိုမှာတော့ကျွန်တော်ဘာအကြောင်းပြောပြမှာလဲဆိုတော့front page chain นี้ပေါ့နော် front page ကတော့ကျွန်တော်တို့ domain များနားလည်နိုင်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ဒီမှာ cancel ကိုနှိပ်မယ်ပြီးရင် pin number ထည့်ပြီးတော့ကိုယ့်ရဲ့ banner ကိုပုံမှန်တိုင်းပြန်ဝင်ပေါ့နော်
ပြီးကျွန်တော်ဒီမှာမင်းကြောင်း၃ယောက်နေမယ်ပြီးရင် setting ဆိုတော့ကိုတစ်ချက်သွားမယ်နော်သွားပြီးရင်တော့ကျွန်တော်တို့ကဒီနေရာမှာဘာကိုရှာရမှာလဲဆိုတော့ကျွန်တော်ဒီမှာနော် SCP from page ဆိုတော့ကိုတစ်ချက်နေမယ်ပြီးရင် NAS ကိုတစ်ချက်နေမယ်အမှန်ကြီးရှိပေါ့နော်ဒီနေရာမှာပြီးရင်ကျွန်တော်တို့ကလက်ရှိဒီမှာဖုန်းနံပါတ်လေးပေါ်နေတဲ့အိတ်ကောင်လေးကိုတစ်ချက်နေပေးရမယ်နော်ပြီးရင်ကျွန်တော်ကဒီအောက်ကမှတ်ချက်လေးကိုတစ်ချက်ထပ်ရှင်းပေးရမယ်။ပြီးရင် link ဆိုတာကိုတစ်ချက်ထပ်နှိပ်ပေးနော်။ဒါဒီနေရာမှာကိုပိုင်နဲ့ရှင်းကြတဲ့ဖုန်းနံပါတ်ကိုပြပေးမှဖြစ်ပါတယ်။အမှန်ကြီး shift next ကိုတစ်ချက်ဆက်နှိပ်မယ်နော်။ Okay ပြီးရင်တော့ OTP ကြလာမှဖြစ်ပါတယ်။ကျွန်တော်တို့ရဲ့ဖုန်းထဲကို OTP 6လုံးကြာရင် OTP 6လုံးထည့်ပေးလိုက်ပါ။ဒါတော့ from page ရှိတဲ့နည်းလမ်းပဲဖြစ်ပါတယ်ဗျ။ OTP ထည့်ပြီးပြီဆိုရင်ခဏစောင့်ပေးမယ်နော်။ Okay ဒီလိုမျိုးလေးပေါ်လာပြီဆိုရင်ကျွန်တော်ဒီမှာ down ကိုနှိပ်မယ်နော်။ down ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်နောက်ရင်းပြန်ထွက်လို့ရပြီဖြစ်ပါတယ်ဗျ။ Okay ဒီလိုမျိုးပေါ်ပြီဆိုရင်နောက်ပြန်ထွက်လိုက်နော်။ဒါဆိုရင်တော့ကျွန်တော်က from page ချိန်ကြီးဖြစ်ပါတယ်ဗျ။okay ဒီဗီဒီယိုမှာတော့ဒါ SCP ဘဏ်ကိုပုံထည့်နေပြပေးမှဖြစ်ပါတယ်ကျွန်တော်စတင်နဲ့သွားမယ်ပြီးရင်ကျွန်တော်ဒီမှာနော်ဒီကင်မရာလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒါလက်ရှိကိုဖုန်းနဲ့ကြိုက်တဲ့ပုံလေးကိုတစ်ပုံကိုထည့်ပြီးတော့ဒီမှာ shoot ဆိုတာကိုတစ်ချက်နှိပ်လိုက်မယ်နော် okay ဒါဆိုရင်တော့ဒါပုံချိန်းတာအဆင်ပြေသွားပြီဖြစ်ပါတယ်ဗျအခုနည်းနဲ့ပုံလေးပြောင်းကြည့်ပါအရင်နဲ့မလွယ်ကူပါတယ် okay ဒီဗီဒီယိုမှာတော့ SCP ဘဏ်မှာထိုင်းစာတွေဖြစ်နေအင်္ဂလိပ်စာပြောင်းပြီးပြပေးမှဖြစ်ပါတယ်ကျွန်တော်တို့စတင်ကိုဝက်သွားမယ်ပြီးရင်တော့ကျွန်တော်တို့ကဒီမှာနော်အခုပြပေးတဲ့ကောင်လေးကိုတစ်ချက်နှိပ်ပေးမယ်နော်ဒီနေရာမှာအင်္ဂလိပ်ကိုတစ်ချက်ရွေးပေးရမယ်နော် okay ဒါဆိုရင်တော့ကျွန်တော်တို့ data type စာတွေကနေအင်္ဂလိပ်စာဖြည့်ပြန်လဲပြောင်းသွားဖြစ်ပါတယ်ဗျ okay ဒီဗီဒီယိုမှာကတော့ SCP ဘဏ်ကို line size နဲ့ချိန်ကြီးပြပေးမှဖြစ်ပါတယ်ကျွန်တော်တို့ SCP ဘဏ်ကို line size နဲ့ချိန်မယ်ဆိုရင်ကျွန်တော်တို့ဒါဘဏ်ရံနေချိန်လို့ရတယ်လို့ line size ကနေသွားချိန်တဲ့နည်းလည်းရှိတယ်နည်းလည်းနှစ်ခုရှိတယ်ပေါ့နော်အခုနည်းလည်းနဲ့အရင်ချိန်ကြီးပေါ့နော်ကျွန်တော်ဒီ setting နဲ့ကိုသွားမယ်ပြီးရင်တော့ကျွန်တော်တို့ကဒီနေရာမှာ go to scp 9ဆိုတာရှိတယ်အဲ့ဒီကောင်ကိုတစ်ချက်နှိပ်ပေးရမယ်နော်ပြီးရင်ခဏစောင့်ပေးလိုက်မယ်ဒီလိုမျိုးလေးပေါ်လာပြီဆိုရင်ကျွန်တော်တို့က open line ကိုတစ်ချက်နှိပ်ပေးလိုက်မယ်နော် okay ဒီလိုမျိုးနှိပ်လိုက်ပြီဆိုရင်ဒါကျွန်တော်တို့ဒါ ban နဲ့ချိန်တာအောင်မြင်သွားပြီဖြစ်ပါတယ်ဗျအခုနည်းနဲ့ချိန်ကြည့်ပါအရင်နဲ့မှလွယ်ကူပါတယ်အလုံးမဲ့စင်ပြေကြပါသေးဗျ